ဒီဆုံးချက်ဆုံးရမြင်ကြည့်ထမ်းမှာပတ္တီရာပူမွားဘယ်နှကောင်ရှိနိုင်မလဲဆိုတာခင်ဗျားတို့တီးကြတာပြီးရအခုမြင်ရတဲ့အရာဘာဖြစ်မလဲလို့ထင်လဲစဉ်းစားကြည့်ခင်ဗျားတို့လက်ရဲ့ဘယ်လက်ချောင်ကအားပုံရှိလဲဆိုတာခင်ဗျားတို့တီးကြလားဒီလိုစိတ်ဝင်စားစရာကောင်းတဲ့နောက်အချက်လက်ကိုပါတီးဖို့အတွက်ဗီဒီယိုအစဆုံးကြည့်လိုက်နော်ကဲဗီဒီယိုစရအောင်နမခုနေအခုကຫນွေထဲဝင်ပြီဆိုတော့တဖြည်းဖြည်းနဲ့ချင်တွေကပေါ်လာပြီဒါပေမဲ့ခင်ဗျားတို့တခုတီးကြလားကွာ Swap Site ရဲ့ Dodge အရာချင်တွေရသူတို့အတောင်မှန်ဘူးတစ်စကန့်အတွင်း950ကျပ်ဒီခတ်နိုင်နေဆိုတာအဲ့ချင်တတိလျာသူတို့အတောင်မှန်ကိုတစ်စကန့်အတွင်း950ကျပ်ဒီခတ်နိုင်တာနော်ဒါနဲ့တည်းမပြီးသေးဘူးတချို့တက်ရွာမထိုင်ရှင်တွေကပြောချက်အရာနောက်တခြားပိုးမွားတွေကအဲ့ထက်မကသူတို့အတောင်မှန်ကိုပိုခတ်နိုင်နေဆိုပြီးလဲပြောထားသေးတယ်နံပါတ်6ဒီဟာပါတင်ကြတာလေလို့မေးလိုက်ရင်လူအများစုက hashtag လို့ဖြေမှာမလားဒါပေမဲ့အတင်ကြတဲ့ official name က hashtag မဟုတ်ဘူးအတင်ကြတဲ့တကယ် official name က auto drop လို့ခေါ်တာ hashtag လို့ခေါ်ရင်လည်းမှန်တယ် hashtag ဆိုတာသူ့ကိုလူတိများတဲ့နာမည်လို့ပြောလို့ရတာပေါ့ခင်ဗျားတို့တိထားတဲ့နေဆိုပြီးပြောပြလိုက်တာကျွန်တော်ကနံပါတ်5ခင်ဗျားတို့မိုးအမျိုးအစားအမျိုးမျိုးတော့တွေ့ဖူးကြမှာပေါ့စားလဲစားဘူးကြမှာပါဒါပေမဲ့ကျွန်တော်ပြမဲ့မဟုတ်ခင်ဗျားတို့မမြင်ဘူးလားဘူးလို့ထင်တယ်။အမ်မိုနာမေက witches better လို့ခေါ်တယ်။တရားကျုံအမ်မိုကသူကမိုးတမျိုးမဟုတ်ပဲဂျယ်လီနဲ့တူနေတာ။ဒါပေမဲ့အဲ့ဒါကမိုးတမျိုးနော်။အမ်မိုကိုစားလို့ရလားမေးရတော့စားလို့ရပါတယ်။စားဘူးကြတဲ့လူတွေပြောတာကတော့အရာတာမရှိဘူးလို့ပြောကြတာ။ကျွန်တော်ကိုယ်တိုင်တော့မစားဘူးလေ။နံပါတ်4ခင်ဗျားတို့တခုတတိထာမိကြလား။ကျွန်တော်တို့လက်ရဲ့ဘယ်လက်ချောင်ကအားပုံရှိလဲဆိုတာ။ကျွန်တော်မေးရလူအများစုဖြေမှာကလက်မတွေလက်နိုးတွေလက်ခလဲတွေဖြေမှာမလားအဲ့လိုဖြေမှာပြီကျွန်တော်တို့လက်ရဲ့အားအရှိဆုံးလက်ချောင်းကလက်တန်ဖြေတယ်လက်တန်ကတီးပြီးမှအားအရှိဆုံးပဲဘာဖြေလို့အားရှိရတာလဲလို့မေးရကျွန်တော်တို့လက်မှာလက်တန်တာမရှိကျွန်တော်တို့လက်ရဲ့အားက90ရာခိုင်နှုန်းအထိရော့ကြပါတယ်လက်တန်တစ်ခုမရှိတာနဲ့ပဲနော်တေးတိုင်းအထင်တေးလို့မရဘူးနံပါတ်3ခင်ဗျားတို့စမှာလဲခင်ဗျားတို့ရဲ့အရန်ကြိုက်နေတဲ့တခြင်းတပုတ်တော့ရှိမှာပေါ့ psychologist တွေရဲ့ပြောချက်အရကျွန်တော်တို့အရန်ကြိုက်နေတဲ့တခြင်းတပုတ်ကို노ဆက်အနေနဲ့ပေးလိုက်ပြီဆိုရင်ကျွန်တော်တို့အရန်ကြိုက်နေတဲ့တခြင်းကအရင်တိုင်းပြတ်မကြိုက်ပြတ်နားတော့ခြင်းနဲ့စိတ်မရှိတော့ဘဲမုန်းတို့လိုဖြစ်လာမှာတဲ့ psychologist တွေကပြောอ่ะဘာဖြစ်လို့လဲဆိုတော့မနဲ့မနဲ့ဆိုတော့တခြင်းရဲ့အတန်ကြောင်း노လို့ဆိုပြီး노ဆက်တစ်ခါချင်းတပတ်လောက်တော့အဲ့တခြင်းကိုကြိုက်နေပေမဲ့လဲကြာနေအများအဲ့တချင်းကိုနားထောင်ခြင်းနဲ့စိတ်အောင်ရှိမှာမဟုတ်တော့ဘူးနမနဲ့အရင်ကြောက်လန့်ပြီးတည်သွားတယ်ဆိုတာတော့ခင်ဗျားတို့ကြားဖူးမှာပါအများဆုံးကတည်ရဲကားကိုကြည့်ပြီးမှတည်တာများတယ်ဆိုတာတော့ခင်ဗျားတို့ကြားဖူးမှာပေါ့ဒါပေမဲ့အရင်ကြောက်ရတာနဲ့ဘာဖြစ်လို့တည်ရတာလဲဆိုတာခင်ဗျားတို့သိလားအဲ့ဒါကကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့အဒရီနလင်းဆိုတဲ့ကမီကယ်တစ်မျိုးကြောင့်ဖြစ်တာတချို့လူတွေဆိုတည်လောက်မှာအဲ့အဒရီနလင်းကမီကယ်ကိုအဲ့ကမီကယ်ကကျွန်တော်တို့ကြောက်ရတဲ့အချိန်မှာကျွန်တော်တို့ခန္ဓာကိုယ်ကနေထွက်တာဒါပေမဲ့အဲ့ကမီကယ်ကကျွန်တော်တို့ခန္ဓာကိုယ်ကနေအဆက်မပြတ်လူခန္ဓာကိုယ်မထိနိုင်လောက်အောင်ထွက်တာနဲ့တခါလေတည်တာ။ဘာဖြစ်လို့တည်ရလဲဆိုတော့အဲ့အဒရီနလင်းကမီကယ်ကအဲ့လိုအဆက်မပြတ်ထွက်တာနဲ့တွေးဖိအောင်တိုးစေမယ်။တွေးကြောတွေကိုပြက်စီးစေမယ်။လေဖျန်းစေမယ်။ပြီး heart attack ဖြစ်ဖို့ chance ကိုပိုများလာစေမယ်။အဲ့လိုအချက်တွေကြောင့်လူတွေကတည်သွားတာကြောင့်လည်းမြင်မှာ။နံပါတ်၁ခင်ဗျားတို့လက်ဖေးဆုံးတဲ့ဇွန်ထက်မှာမြေကြီးကိုထက်လိုက်ရင်အဲ့ထရတဲ့ဆုံးတဲ့ဆုံးရမြေကြီးထမ်းမှာပဲဗက်တီးရီးယားပိုးမွားဗနက်ကောင်ရှိနိုင်မယ်ဆိုတာခင်ဗျားတို့သိလားစဉ်းစားကြည့်ဥပမာ100 1000 1000 1000 1000ခင်ဗျားတို့အလောက်ဖြည့်လဲခင်ဗျားတို့မားတယ်အဲ့လက်ဖေးဆုံးတဲ့ဆုံးထမ်းမှာပဲဗက်တီးရီးယားပေါင်း100 million ကနေ 1 billion ထိရှိနိုင်တယ်မြန်မာကိန်းဂရမ်နဲ့ပြောရမယ်ဆိုရင်တိန်း100ကနေတိန်း1000ထိရှိနိုင်တယ်ခင်ဗျားတို့သူ့အာတီကယ်လေးဝင်ဖတ်လို့ရတယ်ကဲဒီနေ့ဗီဒီယိုကိုဒီလောက်နဲ့ပဲအဆုံးတက်မယ်ဒီဗီဒီယိုကခင်ဗျားတို့တွေ့ပညာရမယ်လို့လည်းမျှော်လင့်ပါတယ်နောက်ကြိုက်ဒီထက်ကောင်းပြီးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုထပ်တင်ပေးပါမယ်ဗီဒီယိုကိုကြိုက်ရင် like share and follow လုပ်ဖို့မမေ့နဲ့နော်အဲ့ဆိုနောက်ဗီဒီယိုမှာစုံရအောင်